န်နီခိုင်ပြန်ကြားရင်းနှင့်ပြည်သူ့ဆိုင်ရာဦးစီးဌာနနှင့်ပြည်သူ့ဘုံမျိုးနှင့်စာရေးဆရာသင်းတို့ပူးပေါင်းပြီးလူလူသမားပပျောက်ရေးသိပညာပေးဆွေးနွေးတော်ရှိကိုယင်းနေ့နေ့9နာရီလူမှုအခြေပြုဗဟိုဌာနသင်တန်းခမ်းမ၌ကျင်းပပြုလုပ်ခဲ့ပါသည်။ဆိုပါဆွေးနွေးတော်ရှိမှာအန်နီခိုင်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးတော်မြင့်မြင့်တန်းနှင့်ဒီကုံမျိုးနဲ့စာရေးဆရာတင်ဥက္ကရာစာရေးဆရာချမ်းမြေအီတို့ကဥဆောင်ဆွေးနွေးခဲ့ကြပြီးကလေးလူသမားဤအဓိပ္ပာယ်ကလေးလူသမားပပျောက်ရေးရဲ့ရေးသားမြစ်သည်စီရင်မွေးတည်မှုလျှော့ချရေးဖြစ်သည့်အလျောက်မိဘများကိုစီယုံခြင်းပညာပေးခြင်းစွမ်းရည်မြင့်တင်ခြင်းလူလူသိမြင်ပါဝင်မှုကျေဝန်းလာစေခြင်းတို့ကိုအရှိန်ဟုန်မြင့်တင်အားကောင်းလာသည်နှင့်အမျှစီရင်မှုလည်းလျှော့ချပြီးကလေးလူသမားများလည်းပပျောက်သွားနိုင်မည်ဖြစ်ကြောင်းဆွေးနွေးခဲ့ကြပါသည်အညီဝဲကျင်းပမှုနှင့်ပတ်သက်ပြီးတာဝန်ရှိသူတို့ကယခုလိုပြောကြားထားပါတယ်ကျွန်တော်ကတော့ဒီလိုမျိုးနဲ့ဆက်ရတဲ့ဥပဒေဆရာချမ်းကြီးဒီပါလေဒီနေ့ကျွန်တော်ဒီပေအပြောမှာတော့ကလေးတို့ကပပျောက်ရင်ခေါင်းစဉ်နဲ့ဒီနေ့ပြောကြားလို့ပါတယ်ဒီနေ့ဒီကလာမှာကလေးသူငယ်များဘုံဝေရရှိဘုရားကဘုံဝေရရှိအတွက်လောကီဆောင်ရည်ကြီးဟာတကယ်တော့ဆင်းရဲမွတ်နေမှုရဲ့အဓိကအကြောင်းချက်ဖြစ်ပါလေ။ဘုရားသူကြီးဆောင်ရည်ကြီးတည်လဲတဲ့ခါကျတော့ဒီနေရာပြင်းရမယ့်ချိန်မှာပြင်းရမတည်ကြဘူး။ကြောင်းရရမယ့်ဆိုရင်ဖြစ်တဲ့အတွက်ပြင်းရမတည်ရတဲ့အတွက်ကျွန်တော်တို့အသိဉာဏ်တတ်ပညာကလေးကြီးဆုံးရှုံးပါလေ။အဲ့တော့ဥမာတော်မှာဒီကဆောက်ဆိုသူတို့ရဲ့ဒီသားမျိုးကြီးဆောက်ဖို့ဒီကြည်လည်တော့ဒီပါကြီးကကာသမီကိုခိုင်းကြတယ်ခိုင်းကြတဲ့အခါကျတော့ကာသမီကြီးဒီမတိုင်းရင်ဘောရပြောတဲ့လွတ်ကြခိုင်းကြတဲ့အခါမှာငူရောက်လွတ်ကြတဲ့အခါမှာကလေးသူငယ်တွေအတွက်ခိုင်းသူ့ကိုပါလေကလေးသူမှာပပျောက်ပြီဆိုတော့လည်းဒီဆင်းရဲမွေးသူကအဓိကကြားနေတဲ့အတွက်ဆင်းရဲမွေးသူပပျောက်မှာပါကလေးသူငယ်တွေကသူ့လွယ်တဲ့သူပညာလေးလာမယ်။တော့တက်မွေးပညာလေးလေးလာမယ်ဖြစ်ပါမယ်ခဲ့။ဒီနေ့အဓိကတော့ကလေးလူကမပပျောက်ရွဲ့ကျွန်တော်တို့ဒီကားမှုတွေကိုပညာပေးရမယ်။တော့စီယုံရမယ်။တော့လာဆောင်းရည်မြင့်တရားမယ်။တော့ပြည်သူအားလုံးသိမြင်လာမှဒီကလေးသူငယ်တို့ကပပျောက်ပြီးကျွန်တော်တို့ကတစ်ဖက်တလားနေပြီးတော့တားဆီးနိုင်မှာဖြစ်ပါလေ။ဒီခုနပြောတဲ့ကလေးသူငယ်ပပျောက်ရေးအတွက်ခုနပြောတဲ့စီရင်မွေးတည်မှုလျှော့ချရေးလျှော့ချမှာဒီကလေးသူငယ်လူသမားရောပါတော့မှာဖြစ်ပါလေ။ဒီလိုကလေးသူငယ်တွေလူသမားဖြစ်နေတဲ့ဘဝနေပါလောင်ကျွန်တော်တို့ဥပဒေဒီတမ်းမြင့်ချက်ကြီးရတဲ့ထီရောက်ဆောင်းဆောင်မှုရှိအောင်ဒါကြောင့်မို့ကျွန်တော်တို့ကအသိပညာလေးမျိုးကိုဖြန့်ဝေနိုင်မှကလေးသူငယ်ပပျောက်ရေးအတွက်အသိပညာလေးကိုဒီသားသူတွေဖြန့်ဝေနိုင်မှနောက်တစ်ခါဆောင်းဆောင်ရေးမြင်မှဆောင်းဆောင်ရေးမြင့်တင်ပေးနိုင်မှဒါတွေကလူလူကလည်းပါဝင်လာမှဒီကလေးသူငယ်တို့မှပပျောက်ရေးကရောပါလာမှဖြစ်ပါလေဒီသတင်းကိုမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဦးစီးဌာနကရိုက်ကူးပြဖို့ထားတာဖြစ်ပါတယ်